အားလုံးပဲမင်္ဂလာပါခင်ဗျာခွလန်း TV YouTube channel ကနေပြောင်းလဲဂျူโซလိုက်ပါတယ်ဒီကနေ့မှာပြောပြပေးမယ့်အကြောင်းအရာကတော့ခေါင်းဆောင်နောက်လိုက်အားပြန်ပွဲဆိုတဲ့အကြောင်းအရာပဲဖြစ်ပါတယ်ဒီဗီဒီယိုလေးကိုကြည့်ခင်ပါကျွန်တော်ရဲ့ခွလန်း TV YouTube channel လေးကို like and subscribe လေးလုံးပေးထားကြဖို့မမေ့ပါနဲ့အောင်ခေါင်းဆောင်ကောင်းမှနောက်လိုက်ကောင်းမယ်ခေါင်းဆောင်ညံ့ရင်နောက်လိုက်တွေလည်းညံ့မယ်ဒီလိုပဲနားလည်ထားကြပါပါတယ် ဒါပေမဲ့ခက်ညံ့ညံ့နောက်လိုက်တွေနဲ့ပဲအမြဲအလုံလုံနေရတဲ့အတွက်ခေါင်းဆောင်တွေကိုယ်တိုင်လည်းတဖြည်းဖြည်းခက်ညံ့ညံ့ဖြစ်သွားနိုင်တာကိုသတိပြုမိခဲ့ပါတယ်။ခေါင်းဆောင်မှုပြုခြင်းဆိုတာခေါင်းဆောင်လုပ်ရမယ့်သူကသူ့ရဲ့လက်အောက်ငယ်သားတွေကိုလွှမ်းမိုးနိုင်အောင်ဂျူးစားရတာပါ။သူ့ရဲ့လွှမ်းမိုးမှုအောင်မြင်မှလက်အောက်ငယ်သားတွေကလှုပ်စေခြင်းနဲ့အလုပ်ကိုကောင်းကောင်းမွန်မွန်လုပ်ကြမှာပါ။ သူရဲ့ခေါင်းဆောင်မှ老老ုကိုလည်းအောင်မြင်နေပြောင်းနိုင်မှာပေါ့ခေါင်းဆောင်ဖြစ်စေခြင်းနဲ့ရလကခက်မြင့်မြင့်ရှိတဲ့နောက်လိုက်တွေကလည်းလှုပ်ယိကန်ရခက်နေနေတဲ့ဆိုရင်တစ်ဖက်နဲ့တစ်ဖက်ပြောင်းလဲခြင်းအပြိုင်မှုတစ်ခုစတင်ရပါပြီအញ្ញံကြိုက်တဲ့လောကမှာအသားကျနေတဲ့သူတွေကအပြောင်းလဲလိုရမှာကိုဝင်လေးတတ်ပါတယ်ဒါလို့ဆိုအလို့ဖြစ်သားပဲဆိုရဲခက်နေနေရလကိုကျဉ်နဲ့တက်ကြပါရယ် ပိုကောင်းတဲ့ရလဒ်တွေကိုမမျှော်လင့်ထားတဲ့သူတို့တွေကဒီတက်ပိုကောင်းအောင်ပြုပြင်မှုတွေလုပ်စီခြင်းနဲ့အားထုတ်ပြီးစူးစမ်းခြင်းစိတ်မရှိတတ်ကြပါဘူးသူတို့ကသူတို့ရဲ့မပြုတ်ပြင်လို့တဲ့စိတ်နဲ့အကြီးအကျယ်အတိုက်ခံလို့ဖို့စူးစမ်းခြင်းမှတောင်းစူးစမ်းမှာပါအများအားဖြင့်တော့လုံနေကြတဲ့အတိုင်းထုံပိပင်းက်ဆက်လုံနေလိုက်မှာပါမှားနေကြအမှားတွေကိုလည်းဆက်ပြီးမှားနေကြမှာပါပဲ လောက်ရမယ်အပြောင်းလဲကိုတလွဲတွေလည်းလှုပ်ပြအောင်ပါမယ်တမင်လှုပ်ယူရတာမဟုတ်တသက်သက်နဲ့ညှက်လက်ဆနဲ့ဆက်ပြီးညှက်နေလိုက်တာပါပဲအညှက်တွေကိုလိုက်ပြင်းနေရလို့အလုတ်တွေထင်သလောက်မပြီးတဲ့အခါမှာတော့ခေါင်းဆောင်ကနီလန်းပြောင်းလဲလိုက်ရတတ်ပါတယ်ပူကောင်းနာတွေကိုနောက်လိုက်တွေကမမြင်ဘဲခေါင်းဆောင်တွေကသူတို့ရဲ့ရှူထောင်ကိုမြင်တက်လာအောင်ကြိုးစားရတယ်ခေါင်းဆောင်ရဲ့မျောလင့်ချက်ကိုနောက်လိုက်တွေကမမြင်နိုင်တော့နောက်လိုက်တွေမြင်သလောက်နဲ့အလုတ်လုတ်ဖို့ခေါင်းဆောင်ကပြင်ရတယ်ခေါင်းဆောင်ပြောသလောက်ကိုနားမလည်နိုင်တော့ နောက်လိုက်တွေနားလည်မယ်စကားကိုခေါင်းဆောင်ကပြောင်းပြီးပြောရတယ်ခញ្ញဉံ့တွေနဲ့ပဲအလုပ်ဖြစ်အောင်လုပ်ပါတော့မယ်လို့ခေါင်းဆောင်လက်လျှော့လိုက်ရတဲ့အချိန်ကခေါင်းဆောင်ကိုသူရဲ့နောက်လိုက်တွေလွှမ်းမိုးသွားတဲ့အချိန်မှပဲနောက်လိုက်တွေကြောင့်ခေါင်းဆောင်ကိုညှန်သွေးရတဲ့ဇက်တိန်ကောင်ကတော့ဒီလောက်ပါပဲတင်္ဂနာနားနိတင်္ဂမောက်ဆူနာနိမောက်ဆူဆိုသလိုအညဉနာနီးရင်လည်းတတိတော်ထားကြပါအခုလိုအဆုံးဒီနားထောင်ကြည့်ရှုပေးခဲ့ကြတဲ့ခွန်လန်း TV ရဲ့ပရိသတ်ကြီးအားလုံးကိုဂျေစုများကြီးတင်ပါရခင်ဗျာနောက်ထပ်ဗီဒီယိုအသစ်အသစ်တွေတင်တဲ့အခါတွေ့ရှိအောင်လို့ ကျွန်တော်ရဲ့ခွန်လန်း TV YouTube channel လေးကို like and subscribe လေးလုပ်ပေးထားကြဖို့မမေ့ပါနဲ့ဦးအားလုံးကိုယေစုများိုက်တင်ပါရခင်ဗျာနောက်ထပ် video တွေမှာပြန်တွေ့ပါမယ်